ရှိခွေမရှိတဲ့လုံးသားမအားငယ်မပြောဖြစ်ခဲ့တဲ့စကားလေးတွေမျိုးသိရင်နဲ့အသေးလေးခွေမှာရဲ့ချစ်တာပို့နာလေအမြဲတည်းရင်မဆွေးလန်းနေတယ်ကိုယူမဲနေနေညာညာမင်းလေးကိုလွမ်းနေအစားထိုးပြီးလေနောက်တယောက်ကိုမချစ်နိုင်နဲ့အားနေချင်နဲ့ကိုဘဝကိုကြည့်ပြမလားကွယ်ဥပပြောင်းလေးတဲ့ချစ်တာမင်းနာလေတခါတလေတော့လေအဝေးဆုံးကိုထွေပြသွားခြင်းမိမဲ့လေကိုရဲ့စိတ်တွေအမြဲတမ်းမင်းစီမှာပဲထာဝစင်မမေးဘူးယနေ့မှမြဲမင်းနာရှင်နေအောင်မရင်ခုန်ရင်တတရင်ကြည့်ကွယ်ကိုဟာမင်းလေးအချစ်တော်ရုပ်ကလေးရုပ်ပါပဲ